ဒီကနေ့တင်ဆက်ပေးခြင်းရဲ့အနုပညာရှင်အကြောင်းအရာလေးကတော့အသားရေကတော့ဖြူလိုက်ညိုလိုက်ဖြစ်နေတဲ့အပေါ်မှာပုတ်တင်ညိုလို့ဝေဖန်ပြောဆိုခံနေရတဲ့ပက်ထရီရှာရဲ့အကြောင်းပဲဖြစ်ပါတယ်။တရုတ်ဆောင်တယောက်ပြီးပြီးပြည်သက်ရဲ့ချီးကျူးမှုကိုခံရသလိုပဲဝေဖန်မှုလည်းခံရတဲ့ပက်ထရီရှာကတော့ဒီကနေ့မှာသူမရဲ့အသားရေနဲ့ပတ်သက်ပြီးပုတ်တင်ညိုလို့အပြောခံလိုက်ရပါပြီ။ဘာလို့ပုတ်တင်ညိုလို့ပြောခံလိုက်ရတာလဲဆိုတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးပက်ထရီရှာကတော့အော်ကဲကို့အသားကိုဖြူချင်းဖြူမယ်ညိုချင်းညိုမယ်လေသူများနိုင်ငံတွေမှာလေဖိတ်တန်းတွေလိမ့်လိုက်ချွတ်လိုက်နဲ့လုံနေကြတာပဲဆမ်ဘတ်လုံလုံညိုသွားရင်တော့ဆက်တိုက်မလုံဘဲနားလိုက်ရင်အသားဆိုတာပြန်ဖြူတာပဲလေဆိုပြီးအဲ့ဒါဘာထူးဆန်းလို့လဲကွယ်ဆိုပြီးသူမကိုပြောခဲ့တဲ့သူရဲ့စာကို screen shot ရိုက်ပြီးမျှဝေခဲ့တာပဲဖြစ်ပါတယ်ပက်ထရီရှာကတော့သူမအနေနဲ့ပြီးခဲ့တဲ့ရက်ကတင်ခဲ့တဲ့ဓာတ်ပုံကတော့အသားရည်နဲ့ယနေ့တင်ခဲ့တဲ့ဓာတ်ပုံရဲ့အသားရည်ကတော့ဖြူလိုက်ညိုလိုက်ဖြစ်နေခဲ့တာကြောင့်ဝေဖန်ခံရမှုတွေအပေါ်ပြန်လဲတုတ်ပြန်ခဲ့တာပဲဖြစ်ပါတယ်။နောက်ထပ်တစ်ဆက်ပေးခြင်းနဲ့ဆယ်လီသတင်းကတော့မိခင်ဖြစ်သူရဲ့ယရနာဆိုင်ကြော်ညာကိုဇိမ်းပြေနှပြေအရက်တောက်ရင်းရိုက်ကူးပေးနေတဲ့ G ရဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်။ G ဆိုလို့ရှိရင်တော့လူတိုင်းကသိကြမှာပါ။သူမကတော့နာမည်ကျော်စိန်နှန်းတော်ပိုင်ရှင်ရဲ့သမီးလေးဖြစ်ပါတယ်။အခုချိန်မှာတော့သူမရဲ့ဝေဖန်မှုတွေကလည်းအလွန်မှအများပြားလှပါတယ်။အမေဖြစ်သူရဲ့လောဘတွေကြောင့်သူမရဲ့အောင်မြင်မှုတွေပါရပ်တန့်ခဲ့တာပါ။သူမကတော့ပရဟိတဝါသနာပါသူဖြစ်ပြီးကိုယ်တိုင်လည်းအသက်တရောပါဝင်သူလေးဖြစ်ပါတယ်။အခုနောက်ပိုင်းတော့ပရဟိတတွေနဲ့လည်းဝေးကွာနေတယ်လို့ကြားသိထားရပါတယ်ရှင်။ live stream တွေကလည်းပြန်လည်ရောင်းချနေတာဖြစ်ပြီးလူမှုကွန်ရက်မှာလည်းပုံရိပ်လေးတွေကိုတင်ပေးလေးရှိပါတယ်။အခုတစ်ခါမှဆိုရင်တော့မတူတဲ့ပုံစံအစ်စ်တွေနဲ့အမိုက်ရှားဗီဒီယိုလေးကိုလည်းပရိသတ်တွေအတွက်တင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါလိမ့်ရှင်ဒီကနေ့တင်ဆက်ပေးခြင်းနဲ့ပြည်ရင်းသတင်းအကြောင်းအရာလေးကတော့ကချင်းပြည်နယ်မှာဆိုရင်တော့အသက်မပြည့်သေးတဲ့ကလေးတွေကမူရစ်ဆေးသုံးဆွဲမှုတွေပုံမှန်များပြားလာပါတယ်တဲ့ဝမ်းနည်းစရာကောင်းတဲ့အဖြစ်အပျက်ကလေးတွေပါမူရစ်ဆေးဘွားသားကောင်ဖြစ်နေတဲ့အသက်18နှစ်အောက်ကလေးငယ်တစ်ယောက်ကတော့မိဘတွေကိုယ်တိုင်ကအခုလိုမျိုးထိမ့်ချုပ်ထားပြီးမူရစ်ဆေးဖြတ်ဖို့ကချင်းပြည်နယ်ပူတာအိုမြို့မှာရှိတဲ့ကောင်းသောရှမာရီလူငယ်တင်တန်းကျောင်းကိုပြီးခဲ့တဲ့ဇွန်လကပို့ဆောင်ခဲ့တဲ့မြင်ကွင်းပဲဖြစ်ပါတယ်။တင်တန်းကျောင်းမှာတော့သူမူရစ်ဆေးဖြတ်ပြီးတော့အခုတော့အိမ်ပြန်ရောက်နေတာ2လလောက်တော့ရှိနေပါပြီ။ကချင်းပြည်နယ်မှာတော့မူရစ်ဆေးဝါပြဿနာတွေထဲမှာတော့အသက်မပြည့်သေးတဲ့ကလေးတွေရဲ့မူရစ်ဆေးဝါရဲ့သားကောင်ဖြစ်လာတာကိုတော့အာနာသိမ့်ပြီးနောက်ပိုင်းမှာပုံမိုတွေ့မြင်လာရပါတယ်။အရက်သားတွေကလည်းမူရစ်ဆေးဝါတားဆီးနေနေရင်လှုပ်ဆောင်နေတဲ့သူတို့ကလည်းအခုလိုပဲဆိုရှယ်မီဒီယာကနေရင်ဖွင့်လာခဲ့တာပါ။ဝိုင်းမော်မြို့မှာရှိတဲ့ကောင်းသောရှမာရီလူငယ်တင်တန်းကျောင်းမှာတော့မူရစ်ဆေးလာဖြတ်တဲ့လူငယ်တွေပုံမိုများပြားလာနေပါတယ်တဲ့။ဆေးလာဖြတ်သူတွေထဲမှာလည်းအသက်မပြည့်တဲ့ကလေးတွေပါလာတာကတော့ဝမ်းနည်းစရာကောင်းပြီးအနာဂတ်အတွက်စိုးရိမ်စရာတွေကောင်းတယ်လို့ကျောင်းတာဝန်ခံဦးလာဖူလေးကအခုလိုမျိုးပြောကြားထားတာပါမိမတွေအနေနဲ့ကလည်းတောင်းစုံပလုံးစုံပြစ်လို့ရပေမဲ့တားစိုးသမီးစိုးတွေပြစ်လိုက်လို့တော့မရပါဘူးတက်လိုက်လို့လည်းမရသလိုရောင်းစားလို့လည်းမရတဲ့အခါမှာတော့မိမတွေအနေနဲ့ကြံရမရတော့တဲ့အစုံနီလန်းကုံသွားပြီးတင်းနှန်းချောင်းကိုပို့ကြပါလေတဲ့မိမတွေအနေနဲ့တော့သူ့ရဲ့သားတွေကိုတရေတင်နှန်းကိုသွားပြီးစစ်လေးဖြတ်ပါလို့ပြောတဲ့အခါမှာတော့မသွားကျင်ကြပါဘူးကလေးတွေကမိဘတွေကိုယ်တိုင်အခုလိုမျိုးတင်နှန်းအထိပို့ဆောင်ပေးရတဲ့အဆင့်ရောက်လာတဲ့အချိန်မှာတော့စစ်လေးနှစ်အရွယ်တွေကရောက်လာကြပြီးပြန်သွားကြတဲ့အဖွဲ့တွေလည်းရှိနေပါတယ်တချို့ကလေးတွေဆိုရင်ငိုပဲငိုရင်ကံနေဆိုတာဘာမှလည်းမသိပဲလာဖြတ်ကြတဲ့သူတွေကလည်းအများကြီးရှိနေပါတယ်ကောင်းသောရှောင်မာရီလူငယ်တင်နှန်းကြောင့်ကိုတော့2019ခုနှစ်ကတည်းကကိုထူကိုထစနစ်နဲ့တည်ထောင်ခဲ့တာဖြစ်ပြီးဆေးလာဖြတ်တဲ့သူတွေကိုတော့ဘာသာရေးအစိုးအမတွေအပေါ်မှာအခြေခံတင်ညာတင်ကြားပေးပြီးဆေးဖြတ်ပေးတယ်လို့ဥလာဖူလေးကအခုလိုမျိုးဆိုထားပါလိမ့်ရှင်။ကိုဗစ်ရောဂါနဲ့အာဏာသိမ်းနောက်ဆက်တွေနိုင်ငံရေးစီရေးရှုပ်ထွေးမှုတွေဖြစ်လာပြီးတဲ့နောက်မှာတော့ကချင်ပြည်နယ်ဒေသတော်တော်များများမှာတော့မူရစ်ဆေးဝါးရောင်းဝယ်ဖောက်ကားမှုတွေနဲ့သုံးစွဲမှုကတော့အရင်ကထက်ကိုတိတိတသားမြင့်တက်လာတယ်လို့ဒေသခံတွေနဲ့အရက်ဖက်အဖွဲ့အစည်းတွေကအခုလိုပြောကြားထားတာပါ
ဝိုင်းမော်မြို့ဒေသခံတဦးကလည်းဝိုင်းမော်မြို့နယ်မှာတော့အသက်18နှစ်အောက်ကလေးအယောက်100မှာတော့50လောက်ကမူရစ်ဆေးသုံးဆွဲလာတယ်လို့တွေ့လာရပါတယ်လို့ပြောထားပါလိမ့်ရှင်ကလေးတွေကတော့ကိုရန်အောင်၅တန်း၆တန်း8တန်းအရွယ်ဆိုရင်တော့စစ်လေးကိုတော်တော်လေးတောက်တက်တဲ့အဆင့်ဖြစ်နေပြီး၈တန်း၉တန်းလောက်ရောက်လာရင်တော့ကော်ရှူတာတွေပုတ်ဆွဲတာတွေအဲ့ဒါတွေတွေ့ရပါတယ်။ကြောင်းမတက်တော့တဲ့တချို့ကျောင်းသားတွေဆိုရင်တော့မူရစ်ဆေးထိုးသွင်းသုံးဆွဲတာတွေကြားရတာတွေတွေ့နေရပါတယ်။မိဘထိန်းကွမှုကောင်းတာနဲ့ဘာသာရေးကောင်းကောင်းထိန်းချုပ်ပေးနိုင်တဲ့ကလေးတွေဆိုရင်တော့ထိန်းချုပ်နိုင်တာကိုတွေ့ရပါတယ်။ဒါပေမဲ့မိသားစုတွေကမိဘတွေကတောင်ရလုတ်လဲလုတ်ရတဲ့ဈေးရောက်ရတာတွေရှိတဲ့အတွက်ကလေးတွေကိုတော့ကြက်ကြက်မမတ်မလုတ်ပေးနိုင်လို့အဲ့ဒီခါမှာတော့နီးစက်ရနီးစက်ကြောင်ကလေးတွေကစစ်လိတ်တော့အရက်တော့မူရစ်ဆေးသုံးဆွဲတာတွေတွေ့နေရပါတယ်အခုလိုအသက်မပြည့်သေးတဲ့ကလေးတွေမူရစ်ဆေးသုံးဆွဲမှုများလာတာကတော့ကချင်ပြည်နယ်အနာဂတ်တိုင်းပြည်အနာဂတ်အတွက်အမတန်ရည်လေးစရာကောင်းတယ်လို့သူကအခုလိုမျိုးဆိုထားပါတယ်ဝိုင်းမော်မြို့နယ်မှာမူရစ်ဆေးဝါးရောင်းဝယ်တဲ့သူတွေကတော့လူသွားလမ်းမတွေအထိပေါ်ပေါ်တင်တင်ရောင်းဝယ်လာကြတာဖြစ်ပြီးအုပ်ချုပ်သူတွေဘက်ကလည်းမူရစ်ဆေးဝါးတားဆီးနှိမ့်နှင်းတွေကိုထိထိရောက်ရောက်ဆောင်ရွက်ပေးစီခြင်းနဲ့လို့ဒေသခံတွေကအခုလိုမျိုးပြောဆိုထားပါတယ်။ကချင်ပြည်နယ်စစ်ကောင်စီအဖွဲ့ပြောရေးဆိုခွင့်ရှိသူကတော့လူမှုရေးဝန်ကြီးဦးဝင်းရဲထွန်းကသူတို့အနေနဲ့မူရစ်ဆေးဝါးရောင်းဝယ်ဖောက်ခွာမှုတွေကိုတော့ပြည်သူနဲ့လက်တွဲပြီးဖမ်းဆီးအရေးယူနေတယ်လို့တော့ပြောထားပါတယ်။မူရစ်ဆေးဝါးကတော့ဥပဒေနဲ့အညီတားဆီးနေတဲ့ကိစ္စတွေမှာအများကြီးပဲရှိသေးတယ်။ဒေသခံပြည်သူတွေနဲ့ကိုယ့်ရဲ့အဖွဲ့တော်မူရစ်ဆေးဝါးတဲ့ကိစ္စရောထုတ်တဲ့ကိစ္စရောအကုန်လုံးဖမ်းနာရောဒရင်စုတာရောဒါတွေကျွန်တော်တို့လုပ်နေပါတယ်။ကျွန်တော်တို့အစိုးရကတော့အတုတ်လိုက်အတုတ်လိုက်မူရစ်ဆေးဖျက်နေတဲ့ကိစ္စတွေလည်းရှိနေပါတယ်။ဒါအဲ့ဒါဆိုရင်တော့ကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့သွားလုပ်နေပါတယ်။လူတွေကိစ္စရှိရင်တော့အစိုးရကပံ့ပိုးပေးတာပေါ့ဆိုပြီးမူရစ်ဆေးဝါးသုံးဆွဲတဲ့သူတွေကိုဆေးဖြတ်ပေးပြီးရောင်းဝယ်ဖောက်ကားတဲ့သူတွေကိုဥပဒေအရဖမ်းဆီးအရေးယူတာတွေလုပ်နေတယ်လို့လည်းဦးဝင်းရဲထွန်းကအခုလိုဆိုထားပါတယ်။ဝိုင်းမော်မြို့နယ်လူမှုအခြေပြုမူရစ်ဆေးဝါးတိုက်ဖျက်ရေးအဖွဲ့ဝင်တဦးကတော့လက်ရှိဝိုင်းပေါ်မြို့မှာတော့မူရစ်ဆေးဝါးအခြေအနေကတော့ကလေးတွေရဲ့စာတင်ကျောင်းဝင်းအနီးတစ်ဝိုက်မှာပေါ်ပေါ်ထင်ထင်သုံးဆွဲရောင်းဝယ်တာတွေဖြစ်နေတယ်လို့တရားသိထားရပါတယ်ရှင်။လက်ရှိနိုင်ငံရေးစီရေးအခြေအနေတွေကြောင့်သူတို့အနေနဲ့မူရစ်ဆေးဝါးတိုက်ဖျက်ရေးကိုအရင်လိုအင်နဲ့အားနဲ့မလုပ်နိုင်တော့ဘဲအသိပညာပေးလုပ်ငန်းတွေကိုအဓိကလှုပ်ဆောင်ဖို့ကြိုးစားနေရတယ်လို့လည်းဝိုင်းမော်မြို့နယ်လူမှုအခြေပြုမူရစ်ဆေးဝါးတိုက်ဖျက်ရေးအဖွဲ့ဝင်တဦးကအခုလိုပြောကြားထားတာပါ။နောက်ထပ်လည်းပြည်တွင်းသတင်းကြောင်းရာတွေကိုအချိန်နဲ့တပြေးညီတင်ဆက်သွားမှာဖြစ်တဲ့ကြောင့်မလို့ဆက်လက်ပြီးနားတော်တာဆင်ကြပါရှင်။တာချီလေးညွနယ်မှာလည်းနေကင်းကြောင်တောင်လူရှိနေတာကိုအိမ်လေးဝင်ပြီးခိုးရမှုရှိတယ်လို့သတိထားကြဖို့လို့လူတွေကအခုလိုမျိုးပြောပြီးတ